မစားရရတယ်ဆိုလို့ရှင်တာမင်းရောက်အိမ်မှာပဲငုတ်တုတ်ထိုင်နေတာဘဲမှလည်းမသွားဘူးဘဲမှလည်းမလာဘူးဘယ်သူရှိမှမှလည်းသွားမချင်သူများတော့ကိုမစားပါဘူးလို့လည်းသွားမပြောဘူးလေးငါးဆယ်ရလောက်ဖြတ်တန်းခဲ့ရတာအလိုပဲရတဲ့ရကိုနိုင်တော့အလုပ်ကိုတော့လုပ်ရမှာပေါ့လေဘလို့ရုံးကလည်းဆိုဒီအခုနပြောသလိုပေါ့နော်အဝိတ္တိပါလဲရှော်တယ်ပေါ့နော်သူများဘလို့ပြမယ်သူများအိမ်မှာခေါ်ပြီးတော့ခိုင်းလို့ရှိရင်လည်းသွားလုပ်ပေးတယ်သွားလုပ်ပေးတယ်မရဘူးဆိုလို့ရှိရင်4 5 6000တော့ရတယ်ပေါ့နော်အဲဟိုစားစားတဲ့စားဖို့လေးလည်းဖဲရတယ်အိမ်လားကပေးဖို့လေးလည်းကိုကစုရတာပေါ့နော်အဲသူ့ကတော့ဘလို့ပြမယ်ဆိုရင်ကိုသက်ရှိထင်ရှားထီရတော့သူ့ကိုပြည့်စုံဆောက်ရှောက်ရမှာပဲအဲကိုနောက်ပိုက်ကိုမရှိတဲ့အချိန်ခါကြရင်တော့ဒါတမျိုးပေါ့လေဒီမှာလို့တကယ်လို့ခြေဆုံးကတော့အိမ်ပိုင်ရပိုင်လေးနဲ့နေကျင်တာရဲ့အဲ့ဒါကိုမိသားစုတိုက်တိုက်ဝန်းဝန်းနေကျင်တာအဲ့ဒါလေးပဲလိုချင်ပါတယ်။တဘာဝဆင်မမှုအတွက်ကိုရင်ချင်းညစ်နေကြမလို့တော့ပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံးလို့မြန်မာပြည်တွင်ပထမဦးဆုံးထုတ်လုပ်သည်ဒေါ်ရီရီနာ54နှစ်တရားဝမ်းမရှိတော့တာသမီတွေလည်းမရှိတော့အိမ်တော့ကွဲထွက်သွားကြရင်အဆက်အသွယ်လည်းမရှိတော့နှစ်ယောက်တည်းတိုးစားပေါ့နော်သမီး7နှစ်သမီးတွေကဆုံးသွားတာပေါ့ตาတယောက်ကตาအကြီးသမီးကအငယ်ตาလည်းအဆက်အသွယ်မရသမီးလည်းအဆက်အသွယ်မရအိမ်တော့ကြာသွားပြီးတော့သူ့အိမ်တော့နဲ့သူထွက်သွားကြတယ်ပေါ့လေအမေရေထမ်းတယ်ရေထမ်းရောင်းစားတယ်တနေ့ကမနေ့နဲ့ညဆိုလို့ရှိရင်3-4ထောင်တော့ရတယ်တနေ့ကုန်ထမ်းမှတထောင်ကိုပေါ့တထောင်200ရတယ်အခုဆိုလို့ရှင်မနေ့ကဆိုလို့ရှင်ရေရမထအောင်အုတ်ဒီညနေမှ1,500-2,000ဘိုးလောက်တော့ထမ်းရမှာပေါ့ရေရဟိုကန်းလေးသွားထမ်းရလားရေရဘယ်လိုပြောရမလဲဆိုစက်ရည်တွေလိုက်နေတဲ့ထည့်နေတဲ့အတွဲကြောင့်ကိုရီးယားမထည့်ရတာပေါ့နော်သူများအဝတ်ကလေးတွေယူလျှော်ရတာပေါ့တခါကြားလို့ရှင်တော့3,000-4,000တော့ရတယ်တခါကြားရလို့ရှင်တော့5,000-6,000တော့ရတယ်ပုံမှန်မရဘူးတလမှာဆိုလို့ရှင်တပတ်မှမှနှစ်ရက်လောက်ပဲလျှော်ရတယ်အဲ့လိုမျိုးလျှော်ရတယ်နည်းနည်းပါပါဒီလိုပဲလက်ပတ်ပြီးတော့စားရတာပေါ့လေချိုးချံချွေးတာပြီးတော့စားရတာပေါ့ချီးတာတော့မချီးဘူးကိုယ့်အကူရှိတာလေးနဲ့ရှိသလိုလောက်အောင်တော့စားရတာပေါ့နော်ချမ်းမရတော့မကောင်းတာတော့မကောင်းပေါ့တော့ဆိုင်ရနေစေးစေးလေးတလုံးလောက်ပဲတောက်လိုက်လို့ရှိလို့ရှိရင်ကိုယ့်အကူအဲ့လိုပဲနေရတာပေါ့လေစေးတခါသွားထိုးလို့ရှင်တပေါင်းကြော်တပေါင်းကုန်တဲ့ခါကျတော့ကိုလည်းမကုန်ခံနိုင်ဘူးကို့မှလည်းကုန်စရာမရှိဘူးတွေးထိုးရှိရဲ့အားကြအခုဒီလိုရေထမ်းတဲ့ခါကျတော့ဗောနော်ပူတဲ့ခါလည်းပူတယ်အေးတဲ့ခါလည်းအေးတယ်ဆိုတော့ညဘက်ကျရင်ဟိုစဗောကိုဒီလက်တရားမအီးမသာဖြစ်တာတမီးအဲ့တမီးဗောနော်ဟိုစတော့ကနှစ်လခလေးတုန်းကတော့လေဖြတ်ထားတာရှိတယ်ပေါင်းဝင်းကြီးကကျွေးတာပေါ့ပေါင်းဝင်းကြီးမှာပေါ့တော့အခုဘယ်လိုပြမယ်ဆိုရင်တို့လုံးတဲ့ไก่နဲ့ခါကြလို့ရှင်ကိုကအမြင်ကိုကမနေနိုင်တဲ့လူဆိုတော့ဝင်လုတ်သေးတယ်လေအဲ့ခါကြတော့ပေါင်းဝင်းကြီးကကျွေးတယ်မစားရရတယ်ဆိုလို့ရှင်တာမင်းရောက်အိမ်မှာပဲငုတ်တုတ်ထိုင်နေတာဘဲမှလည်းမသွားဘူးဘဲမှလည်းမလာဘူးဘသူရှိမှမှလည်းသွားမချင်သူများတော့ကိုမစားပါဘူးလို့လည်းသွားမပြောဘူးလေငါဆယ်ရလောက်ဖြတ်တန်းခဲ့ရတာအလိုပဲရတဲ့ရကိုနိုင်တော့အလုပ်ကိုကတော့လုံးဝမှာပါလေငီးတော်တယ်တမီးရမွေးလာအဲ့ကလေးလေးကိုထားခဲ့ပြီးရနောက်အိမ်တော်ပြူသွားရတာလာဦးမလာတော့လားဒီကလေးကကိုလက်ပေါ်မှာနေကြည်ပြင်းလာတာချမ်းမနေရသေးဘူးကြောက်မနေရသေးဘူးဒီနေ့မှထားမှာကလေးကကိုကအဆင်မပြေတော့ကိုလည်းမထားနိုင်ဘူးဒီနေ့အစင်မပြေဘူးဖုံးကြောင်မှသွားထားမယ်လို့စိတ်ကူးထားတယ်။ဖုံးကြောင်မှဆရာတော်ရွေးလျှောက်ပြီးတော့လို့ဒီကလေးကိုကြောင်လေးလက်တင်ခံပေးပါဆိုပြီးတော့သွားလျှောက်မယ်လို့ဆရာနဲ့စာသိနေလို့စာသိပြန်။သူကဖေးသူ့ဖေးကိုလုံးဝမသိဘူး။သူ့ဘာကြီးတွေကသူကိုဝင်စားရှိတွေကတေဝါလာပင်လည်းထွက်ရင်းနဲ့တေဝါလာအာဖေးကိုမသိဘူးကောဦးကောတော်တော်စိတ်နာနေတာသူကသူ့မေ
มันทำทั่วทั่วไอ้พี่เขาทั่วทั่วแต่กูพี่ดีเลยมีอะไรพาลูกพี่นี่นะเลยเลยมาพี่บ้านนี่เลยตัวมีสิ่งนั้นเลยเลยไอ้ลูกพี่แต่ใครจะรู้เช่นเลยกูว่าตีดอกยาบ้าเลยยาเป็นไปเลยตัวว่ามากูเสด็จมาลูกด่าเลยกูว่าเพี้ยนี่อะไรพี่เสด็จลูกลูกยาเลยกูนี่มาเข้าในขาจ้าเลยอันน่าหนีมาขวาไม่ไม่พาลูกพยายามเลยไม่เนี่ยพยายามละไม่พยายามละอ่ะตูแลนี่มาก้าวนามะนี่ได้เนี่ยมาอ่ะตูแลถ่านัยนะอนาดิอนาดิปอกพี่တော့อะคูปอกได้โหยีจောက်ดิปอกพี่တော့บ่เนาะมาถ่านัย3 4 5ยะกะพยาล่ะตู้เว้ยกูปิสุว่ามากูโยคะเอาไปเบยทายตู้เว้ยกูจี้อ่ะมาบลูบยามเลยสมมุติเนาะดีโลเว้ยบ่เนาะง้าวประสาทลี500รอบไปบาให้1000รอบไปบาเลยสู้อ่ะดีโลเว้ยตองหาบาเว้ยคลีด้วยซี้เหวบุกาแฟเล่เนี่ยมุ้งเนี่ยไต่ผู้ไอ้หลูตองหาบ่ดีกูตีแต่ลูดิกูตีแต่ตูดิตูม้าดิบ่เนาะไอ้หลูปองนี้จีหาบ่เนาะไอ้หลูนูกูเนี่ยอติเมษวยดิบ่ตูรู้สิหาแล้วกูอ่ะดอยู่ตะมีเนี่ยประสาทลี500รอบไปบาสู้ไอ้หลูนูถ้าหมูเลยมาตายให้ชี้ไล่ดิงาหลอกชี้ตะถาอ้ายก็หมုံบ่เนาะงาตะถาเนาะตรุเสียชี้พี่กูดีโลยีท้านยาโลชิงกูเปลี่ยนไปไล่ไอ้ใบหมုံไอ้งาไอ้งาบ่รู้จักเลยกูมีตาสุโลผิดนี่แหละตั่วจ้าหมูโลตะละมา5000ได้อยู่ท่าแล้วกูตูไอ้เชียนเนี่ยก็ไม่ชี้บ่เนาะไอ้เชียนเนี่ยเลียวเมียเอาลุกตั้วจ้าเลยกูอ่ะตรุอ่ะแล้วกูเลียวเมียเนี่ยเอาแท้สุโลกูมีตาสุโลขอท้าล่ะบ่ဘလို့ရုံးကလည်းဆိုဒီအခုနပြောသလိုပေါ့နော်အဝိတ္တိပါလဲရှော်တယ်ပေါ့နော်သူများဘလို့ပြောမယ်သူများအိမ်မှာခေါ်ပြီးတော့ခိုင်းလို့ရှိရင်လဲသွားလုပ်ပေးတယ်သွားလုပ်ပေးတယ်မရဘူးဆိုလို့ရှိရင်4 5 6000တော့ရတယ်ပေါ့နော်အဲဟိုစားစားတဲ့စားဖို့လေးလဲဖရတယ်အိမ်လားကပေးဖို့လေးလဲကိုကစုရတာပေါ့နော်လာစင်ကတော့ပုံမှန်မပေးနိုင်ဘူးပေါ့ဒါသူတို့တော့ကိုကပြောပြရတာပေါ့လေသူတို့ပေါ့မေ့တော့လားတို့ဒီလာတော့မယူနဲ့နောက်လာကြတော့အမေရှာပေးမယ်အဲ့လိုမျိုးပြောထားရတာပေါ့နော်မပေးနိုင်တာဆိုလို့ချင်းအင်း9လလောက်ရှိပြီအိမ်ပိုင်ရပိုင်လေးနဲ့နေနေတာလေမေးတွေ့လဲဟာလာအိမ်မှာဒီကလေးနဲ့လည်းအတူနေရမယ်သူ့ကိုလည်းကြောင်းထားပေးနိုင်မယ်ကိုကိုကျမ်းမာရေးလည်းကိုဂယူဆိုင်လို့ရတာပေါ့လေအဲ့လိုမျိုးပေါ့အဲ့တော့ကတော့ဘယ်လိုပြမလဲဆိုရင်ကိုတက်ရှိထင်ရှားထည့်ရတော့သူ့ကိုပြုစုစောင့်ရှောက်ရမှာပဲအဲ့ကိုနောက်ပိုက်ကိုမရှိတဲ့အချိန်ခါကြရင်တော့ဒါတမျိုးပေါ့လေဒီမှာလို့တကယ်လူချင်းဆုံးကတော့အိမ်ပိုင်ရပိုင်လေးနဲ့နေချင်တာရဲ့အဲ့ဒါကိုမိသားစုတိုက်တိုက်ဝင်ဝင်နေချင်တာအဲ့ဒါလေးပဲလူချင်းပါပဲ